စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမှာပူရာဝဒေသခံလူငယ်40ကျော်လောက်ဖမ်းဆီးခံခဲ့ရတာကြောင့်လူငယ်အများစုတင်းရှောင်နေရပါတယ်။ဒီသတင်းကိုတော့မင်းညိုကပေးပို့ထားပါတယ်ရှင်။ဖေဖော်ဝါရီလ10ရက်နေ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာကချင်ပြည်နယ်ပူရာဝခရိုင်အတွင်းမှာဒေသခံလူငယ်တွေအဖမ်းဆီးခံရတာ40ကျော်အထိရှိလာပါတယ်။ဆန္ဒပြပွဲတွေမှာဖမ်းဆီးခံထားရတဲ့လူငယ်တွေကိုပြန်လွှတ်ပေးခဲ့တာမျိုးရှိပေမဲ့အခုနောက်ပိုင်းမှာတော့လက်နက်ကင်အဖွဲ့တွေနဲ့အဆက်အသွယ်ရှိတဲ့ဆိုတဲ့အကြောင်းပြချက်နဲ့လူငယ်တွေကိုစစ်ကောင်စီဘက်ကတရပီးတရဖမ်းဆီးနှိပ်စက်နှေးမြန်းတာတွေရှိလာတာကြောင့်လူငယ်တွေတင်းရှောင်နေရပါတယ်။တော့မှာကျွန်တော်လူထုကျွန်တော်ဘူတာရဲ့လူငယ်ထုအရေးပေါ့နော်အလုံးကိုဆိုရင်ဆရာရှိတယ်ဆိုတော့အဲ့ဒီပေါ်မှာကျွန်တော်ပါလဲဆိုတော့ခုအယောက်40ကျော်ဖမ်းဆီးခံရတယ်ဆိုတော့အဲ့ဒီမှာမလွန်မြောက်လာတဲ့လူရှိတယ်အခုလက်တော်ဆိုရင်ကအခုတင်ခံဒူခေါ်ဆိုတော့လူငယ်ရှိတယ်တို့တို့လည်းဟိုဇမတရားဖန်စီနှိပ်စက်ခံရပြီးပြီးတော့စစ်ကြောရေးတွေလုပ်တယ်ဆိုတော့အဲ့လိုမျိုးလုပ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ကျွန်တော်လူငယ်ထုတွေကလုံးဝကိုမှနော်ဆိုကောင်းကောင်းမမနေရဘူးတင်းဆောင်ထပြေးနေရဆိုတော့ကျွန်တော်ရဲ့အနာကတ်ကတော်တော်လေးပျောက်ကွယ်နေရပေါ့နော်ပူရာဟိုခရိုင်အတွင်းရှိခေါလန်းဖူးမြို့နယ်ဟာကိဆက်ဆက်တရင်အမှောင်ချခံထားရတဲ့ဒေသဖြစ်ပြီးပြည်သူစစ်လွှမ်းမိုးတဲ့ဒေသတခုလည်းဖြစ်ပါတယ်။လူငယ်အများစုဟာစစ်အာဏာသိမ်းတာကိုလက်မခံပေမဲ့လူကြီးပိုင်းတွေကတော့တရင်အမှောင်ချခံထားရတဲ့ခိအဆက်ဆက်စိုးမှုကြောင့်စစ်အာဏာရှင်ဆန့်ကျင်ရေးတွေမှာပါဝင်မှုမရှိဘူးလို့ပြောပါတယ်။ကျွန်တော်တို့နောက်မှမှာဆိုရင်ဒီစစ်ကောင်စီကိုထောက်ခံနေတဲ့လူကြီးတွေတို့အုပ်စုချင်းခံရတဲ့ဒေသလည်းဖြစ်ပါတယ်။ကျွန်တော်တို့ဒေသဟာခိအဆက်ဆက်တို့ပြင်းအမောင်ချခံရတဲ့ဒေတာဖြစ်ပါတယ်။ဒါကအခွင့်အရေးယူပြီးမှဒီလူကြီးတို့ကတတုကြိုက်တာကိုလုပ်တယ်။ဟိုတလောတုန်းကလည်းပဲဒီပြည်သူစစ်တင်တန်းကိုအတင်းအကျပ်တမိသားစုအနေနဲ့တယောက်မတက်မနေရတက်မယ်လို့တက်ရမယ်ဆိုတဲ့အမိကိုထုတ်ပြီးမှတက်ခိုင်းပါတယ်။အခုလည်းဒီတင်တန်းကိုဖိလစ်ဖို့ကြိုးစားနေပါတယ်။ခုတော့တုန်းကလည်းပဲဒီဓမ္မဆရာဒုံဦးလည်းပဲအဲ့လိုချုံနှောင်ခံထားရပါတယ်ဒါလည်းပဲဒီလူကြီးတွေပြောကမကင်းဘူးလို့ပြောလို့ရပါတယ်ဒါကြောင့်ဒီလူမျိုးလောက်ရတွေကိုကျွန်တော်လူငယ်တယောက်အနေနဲ့လုံးဝအရှုပ်ချပါတယ်အခုလက်ရှိမှာစစ်ကောင်စီလက်အောက်ခံဌာနေပြည်သူစစ်ကတည်င်းပေးလို့မတရားဖမ်းဆီးခံရသူတွေရှိတယ်လို့တချို့လူကြီးပိုင်းတွေကစစ်ကောင်စီနဲ့ပူးပေါင်းပြီးဒေသခံတွေကိုပြည်သူစစ်တင်တဲ့တအိမ်တယောက်မတက်မနေရအမိန့်ထုတ်ပြီးဖိအားပေးစေခိုင်းတာတွေလည်းရှိနေပါတယ်။ဒါအပြင်တိခါရွယ်ကဓမ္မဆရာ၃ဦးကိုလည်းမတရားချုပ်နှောင်ခဲ့တာတွေလည်းရှိပါတယ်။ပူတာအိုဒေသခံလူငယ်တွေကိုလည်း PDF တွေနဲ့ဆက်သွယ်တယ်ဆိုပြီးအကြောင်းမျိုးမျိုးပြကဖမ်းဆီးနေကြတဲ့အတွက်လူငယ်တွေမိမိနေရာမှာအေးအေးချမ်းချမ်းမနေနိုင်ဘဲထွက်ပြေးတင်းရှောင်နေရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။